အားလုံးပဲမင်္ဂလာပါဒီနေ့ podcast ပိုင်းကိုရေးချမ်းအစီအစဉ်မှာတော့ကျွန်တော်လက်တန်းပဲပြောသွားမှာပေါ့နော် script တွေပါတယ်လဲလုံးမနေတော့ဘူးဆိုတော့အကြောင်းအရာကတော့ဗာလဲဆိုတော့အတွေ့အကြုံလေးတစ်ခုအထူးသဖြင့်အများရောမတန်ဆွမ်းသူတွေကိုလာပြီးမျှဝေတာပေါ့နော်တကယ်လို့မိတ်ဆွေကအများရောမတန်ဆွမ်းသူမဟုတ်ဘဲနဲ့ဘလိုပဲဖြစ်ဖြစ်ဒီအမှုပညာနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီonline platform ပေါ့ online platform တွေမှာကိုယ့်ရဲ့ကိုယ်ပိုင် creation music creation လေးတွေကိုမျှဝေခြင်းနဲ့မိတ်ဆွေဆိုလို့ရှိရင်လည်းဒီ podcast လေးနားထောင်ခြင်းအပြင်အကျိုးဆုံးတွေရှိမှာပေါ့ဆိုတော့ကျွန်တော်တို့ဒီပြီးခဲ့တဲ့တစ်ပတ်နှစ်ပတ်လောက်ကဒီဟိုအခု YouTube ပေါ့เนาะအဓိက YouTube ပေါ်မှာကျွန်တော်တို့လူသိများတဲ့ legacy music ပေါ့เนาะ legacy music ကိုကျွန်တော်တို့ကဆက်ွယ်ပြီးတော့မှာကျွန်တော်ရဲ့တခြင်းတစ်ပုဒ်ကိုလိုပြောမလား publish ပေါ့နော် publish လုပ်ဖို့ဖြန့်ဝေဖို့အတွက် distribute လုပ်ဖို့အတွက်ကိုကျွန်တော်ဆက်သွယ်ခဲ့တယ်ကွာအဲ့ဒီအချိန်မှာဖုန်းနံပါတ်နဲ့တိုက်ရိုက်ဆက်သွယ်လဲတိုက်ရိုက်လုပ်တော့အစင်ပြေတယ်ပေါ့နော်အစင်ပြေတယ်အချင်းလေးကိုနမူနာပြတယ်ပေါ့နမူနာပြတဲ့နေရာမှာသူကဟိုပေါ့အဓိကလူကြည့်ဖို့အတွက်ပေါ့နော် lyrics video ပေါ့နော်ဒီတချင်းစာသား video ဖြစ်ဖို့အတွက်ကိုသူကတောင်းတယ်ပေါ့ကွာတောင်းတယ်ဆိုတော့အကိုပေးလိုက်တယ်ပေါ့ပေးလိုက်တော့ပြဿနာကဘာဖြစ်လဲဆိုတော့အဲ့ဒီတခါကကျောင်းတော်သူတန်ချင်းတချင်းပေါ့နော်စီစုတွန်းဆိုထားတာပေါ့ဆိုတော့အဲ့ဒီဟာကသူကအဲ့ဒီဟိုမှာဘာဖြစ်လဲဆိုတော့ဗီဒီယိုမှာပြဿနာဖြစ်တယ်ဗီဒီယိုမှာပြဿနာဖြစ်တယ်ဆိုတာဘယ်လိုဖြစ်လဲဆိုတော့ဒီဗီဒီယိုကဓာတ်ပုံတစ်ပုံနဲ့အသေးကြီးပြည့်နေလို့ဆိုပြီးတော့မှမှာစပြီးတော့ပြဿနာတက်တော့တာပေါ့နော်ဆိုတော့ဒီနေရာမှာနံပါတ်1အနေနဲ့ဘာဟောပြရမလဲဆိုတော့သူက graphic ဘိုင်းကိုနည်းနည်းလေး view site တာဖြစ်တဲ့အတွက်ပုံအသေးကြီးกว่าပုံအသေးတပုံနဲ့အောက်က lyrics တွေနဲ့ဆိုတော့သူတို့သိမနစ်သက်ဘူးပေါ့နော်သိလက်မခံခြင်းဆိုတော့ okay ဒီတချင်းကိုဒီဓာတ်ပုံနဲ့အစင်မပြေဘူးဆိုတော့ဒီတချင်းပြန်လောက်ရတာပေါ့နော်ပြန်လောက်ရတယ်ဆိုတော့ဒီပတ်စံကုန်ကြခံပြီးတော့မှ animated ပုံစံမျိုးလေးဖြစ်အောင်ပေါ့နော်အဲ့ဒါလေးသူလုပ်လိုက်တယ်ဆိုတော့သူပတ်စံနဲ့ကုန်သွားတယ်ပေါ့နော်အဲ့ဒီခါကျမှသူကဟိုလက်ခံတယ်ကွာလက်ခံတယ်ဆိုတော့ဒါတော့မှပရမအဆင့်မဟုတ်သေးဘူးကွာသူကဒီဂျပန်အနိုင်ဟိုအားတွေကဗီဒီယိုတွေကသူကဟိုပူးချထားသလိုမျိုးဖြစ်တယ်တဲ့ဆိုတော့ဒါ visual ဘိုင်းနဲ့ YouTube တွေဘိုင်းမှာတင် copyright ညှိနိုင်တယ်ဆိုပြီးတော့ပြဿနာရှာပြန်ရောပြဿနာရှာတာမဟုတ်ဒါသူတို့ရဲ့ဒီဟိုပါပေါ့နော်ဟိုတတ်မှတ်ချက်ပေါ့အဲ့တော့အဲ့ဒီမှာပရမအဆင့်နံပါတ်1ကဓာတ်ပုံနဲ့ဓာတ်ပုံပုံသေးကြီးတစ်ပုံနဲ့ lyrics video ဆိုတော့မရဘူးနံပါတ်2ကတော့ပြန်ပြီးတော့လှုပ်တော့ဒုတိယအဆင့်မှာအဲဒီ visual ဘိုင်းပေါ့နော်အမြင်ဘိုင်းမှာဒီသူများ animation တွေကနည်းနည်းယူထားသလိုမျိုးပုံစံမျိုးကြီးဖြစ်တဲ့အခါကျတော့အဆင်မပြေဘူးဆိုတော့နံပါတ်2အဆင်မှာလည်းအဆင်မပြေပြန်ဘူးနံပါတ်3အဆင်မှာမှသူကဒီအဆင်ပြေလာတယ်ပေါ့နော်နံပါတ်3အဆင်မှာသူကအဲ့ဗီဒီယိုအပ်တဲ့လူကိုသူကပြန်ပြီးတော့မှအကူညီတောင်းပြီးတော့ပြန်လုပ်ရတာပေါ့နော်သူကပတ်စံနဲ့ပေးပြီးတော့လုပ်ထားရဆိုတော့လေဒါအဲ့မှာအဆင်ပြေသွားတယ်ကွာအဆင်ပြေပြီးတော့မှ okay ဒါသူတို့လက်ခံပြီဆိုပြီးတော့မှသူကမလုပ်ပေးရဆိုတော့ဒါတခြားဟိုဟာတွေကိုတော့မသိဘူးပေါ့နော်တခြားလူတွေကိုတော့ဘယ်လိုလုပ်လဲမသိဘူးကျွန်တော်ကတော့ဒီ group ပုံစံမျိုးလေးနဲ့သူချိတ်ပေးလိုက်တယ်ပေါ့နော်အဲ့ဒီ group မှာ1 by 1ချိတ်ပေးလိုက်တာပေါ့အဲမိကလေးတယောက်နဲ့သူချိတ်ပြီးတော့ဒီတခြားကတော့ okay လက်ခံပြီးchannel တဲ့ကိစ္စပေါ့နော်ဒီစာချုပ်စာတမ်းကိစ္စတွေဆက်လုပ်ဖို့အတွက်ကိုမှအဲ့ဒီ Telegram မှာပဲကိုအဓိကလုပ်တာပေါ့နော် Telegram ပဲဆက်သွယ်ပြီးတော့မှသူလုပ်တယ်အဲ Telegram group ပုံစံမျိုးလေးသူလုပ်ပြီးတော့မှချိတ်ဆက်ပြီးတော့မှသူလုပ်ပေးတယ်ပေါ့နော်ဘာဆက်လုပ်ရမလဲဆိုတာကိုသူတို့ညွှန်ကြားချက်တွေလုပ်တယ်ဆိုတော့အဲ့မှာစလာတာပေါ့နော်စလာတော့ဘာလာလဲဆိုတော့ကျွန်တော်တို့ဒီ contract ပေါ့နော်ဒီစာချုပ်စာချုပ်ပေါ့စာချုပ်ကိုဟာသူတို့ပေးတယ်ပေါ့နော်စာချုပ်ကိုလက်မှတ်ထိုးခိုင်းတယ်စာချုပ်လက်မှတ်မထိုးခင်သူကဘာလုပ်လဲဆိုတော့သူ online ကနေလက်မှတ်ထိုးခိုင်းတယ်ပေါ့ online ကနေပြီးတော့ပေါင်ဖြည့်ခိုင်းတဲ့သဘောမျိုးပေါ့နော်အဲ့ဒီ online မှာကျွန်တော်ကတောက်ပေါင်ဖြည့်လာတာပေါင်ဖြည့်လာတာအမှတချင်းရေးတဲ့လူတချင်းဘာညာကူးကွားပေါ့လေနော်တချင်းတိုက်တယ်ပြီးရင်တချင်းအမျိုးအစားပြီးရင် producer ကဘယ်သူတေးရစရာဘယ်သူအဲ့လိုမျိုးအစားရှိသဖြင့်ပေါ့ကွာအဲ့လိုမျိုးပေါင်ဖြည့်ရတဲ့ပုံစံမျိုးသူဖြည့်ရတယ်ပြီးတော့အဲ့မှာတောက်လျှောက်ဖြည့်လာတယ်အကောင်ပဲပြဿနာဘာမှစတွေ့လဲဆိုတော့အမှစိုင်းထိုးရတဲ့နေရာမှာစတွေ့တာပဲစိုင်းထိုးရတဲ့နေရာကျတော့သူကဘယ်လိုပြောမလဲဒီ browser ရတဲ့ပုံစံငါမသိဘူးပေါ့နော်အဲ့ဒါတော့ကိုယ်သိချာမသိဘူးကွာအဲ့မှာမျက်စိမမြင်တဲ့လူတွေကအဲ့မှာတိုင်စာပတ်တော့တာပဲအဲ့တော့ပြန်ပြီးတော့အဲ့ဒီဟာကိုပြန်ပြောရတာပေါ့နော် legacy ဘက်ကိုပြန်ပြောရတာညီမလေးကိုတို့ကဒီလိုလူတွေအဆင်မပြေဘူးဆိုတော့သူကအဲ့ PDF ဖိုင်နှစ်ခုသူပို့ပေးတယ်ကွာ contrast ရယ်ဖောင်ပြေးဖို့ရယ်သူကဖိုင်နှစ်ဖိုင်ပို့ပေးတယ်
အဲ့ဒီ conference မှာကြတော့သူကဒီ print out ထုတ်လိုက်တာဗောနော print out ထုတ်ပြီးတော့မှအာသူက print out ထုတ်တော့အဲ့ဒီကောင်ကသူက6ရက်ထွက်လာတယ်ကွာ6ရက်ထွက်လာတယ်ပြီးရင်ဒီဟို online form မဖြည့်နိုင်တဲ့အတွက် offline နဲ့ form ဖြည့်ပြီးဟိုအတွက်ကပေးလိုက်တဲ့ PDF က2ရက်ထွက်လာတယ်ဆိုတော့စုစုပေါင်း6ရက်ထွက်လာတာဗောနော်ဆိုတော့6ရက်ထွက်လာဆိုတော့အဲ့ဒီမှာသူကဒီ contract မှာတော့ဒီအဓိကတော့လက်မှတ်ထိုးရတာဗောနော် artist ရဲ့လက်မှတ်ထိုးရတာဆိုတော့ကျွန်တော်တို့မြန်မြန်ညီကောင်မတွေအနေနဲ့လည်းအဲ့ဒီလိုမျိုးလှုပ်ချင်တယ်ဆိုလို့ရှိရင်အာသူတို့အဲ့ legacy music ကိုဆက်သွယ်ပြီးတချင်းတွေပါလှုပ်ချင်တယ်ဆိုလို့ရှိရင် online ကနေတော့ကျွန်တော်တို့မြန်မြန်နေတာအဆင်မပြေဘူးအဲ့လိုမျိုးသူဟိုကိုယ့်ရဲ့တချင်းကကွာအဲ့လိုမျိုးစံနှုန်းတမတ်ချက်ပြည့်သွားပြီဒီဟိုဗီဒီယိုကတင်ပေးလို့ရပြီသူတို့လက်ခံပြီဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ PDF ဖိုင်နေနဲ့ယူပြီးတော့ print out ထုတ်ပြီးတော့မှလှုပ်ရှားရှိတာတွေလှုပ်ပြီးတော့ဓာတ်ပုံရိုက်ပြီးပြန်ပို့ပေးတဲ့နေ့ကတော့အကောင်ဆုံးအဆင်ပြေဆုံးပဲလို့ကျွန်တော်တို့ယူဆတာပါနော်လောလောဆယ်ဆယ်ပေါ့နော်ကျွန်တော်နောက်အနာဂတ်မှာတော့မသိဘူးပေါ့အဲ့တော့ခုနကစကားဆက်ရမယ်ဆိုလို့ရှိရင်အဲ့ဒီအာဒီ contract ကသူဒီ6ရက်ထက်တော့က6ရက်ထက်တဲ့နေရာမှာသူကနံပါတ်2ရက်3ရက်4ရက်5ရက်ပေါ့နော်အဲ့မှာ4ရက်ပေါ့1ရက်6ရက်မပါဘူးကွာစာမျက်နှာ2 3 4 5ရက်ညာဘက်အောက်နားလေးမှာဒီ artist ရဲ့လက်မှတ်ကိုသူတို့ထိုးခိုင်းတယ်ပေါ့နော်အဲ့တော့ကိုကဘာလုပ်ရမလဲဆိုလို့ရှိရင်နံပါတ်1က contract ပေါ့နော်ဒီစာချုပ်သူတို့ဒီ legacy ဘက်ကပေးတဲ့စာချုပ်ကိုကျွန်တော်တို့ print out ထုတ်မယ် print out ထုတ်ပြီးတော့မှအဲ့မှာစာရွက်6ရွက်ထွက်လာတဲ့အခါကြာလို့ရှိရင်1 2 3 4 5 6ပေါ့နော်အဲ့6ရွက်ထွက်လာရဆိုလို့ရှိရင်2ရွက်3ရွက်4ရွက်5ရွက်စာမျက်နှာ2 3 4 5ရွက်ညာဘက်အောက်နားလေးမှာအာဒီ artist ပေါ့နော်အစိုးရရဲ့နာမည်ကိုထိုးပေးရတယ်ပေါ့နော်အဲဆိုလို့ရှိရင်ပြီးရင်သူတို့ကိုအားလုံးဓာတ်ပုံရိုက်ပြီးတော့မှဓာတ်ပုံချင်းတွေရိုက်ပြီးတော့မှ Telegram နဲ့ပြန်ပို့ပေးရတယ်ပေါ့နော်အဲ့ဒါတကူပြီးရင်ဟိုကျွန်တော်တို့ဒီ form ဖြည့်တဲ့ဟာမဟုတ်တော့ခုနကပြောတဲ့ online ကနေဖြည့်တဲ့ပုံစံမျိုးပေါ့သူက online မှာပေးထားတဲ့အချက်လက်တွေပါပဲအဲ့ဒါကိုပဲကျွန်တော်တို့ပြန်ဖြည့်ရတာပေါ့နော် online မှာ form ဖြည့်တယ်ခုနကပြောခဲ့သလို online မှာ form ဖြည့်တယ်ကျွန်တော်ဘလို့မှအဆင်မပြေတော့သူက offline ဖြည့်ဖို့အတွက်အဲ့ဒါသူက PDF ဖိုင်ပေးလိုက်တော့ကျွန်တော်တို့2ရက်ထွက်လာတယ်ပေါ့နော်2ရက်ထွက်လာတယ်ဆိုတော့အဲ့2ရက်မှာကျွန်တော်တို့လိုအပ်တဲ့အချက်လက်တွေဖြည့်ပြီးတော့မှအဲ့ညာဘက်အောက်မှာပဲအတူတူပဲပေါ့နော်ညာဘက်အောက်နားလေးမှာအဲ့2ရက်စလုံးမှာကျွန်တော်တို့လက်မှတ်ထိုးမှာပေါ့နော်လက်မှတ်ထိုးပြီးတော့မှအဲကျွန်တော်တို့အဲသူတို့အဲ6ရွက်ပေါ့စုစုပေါင်း6ရွက်ပေါ့နော်အခုက contract က6ရွက်လက်မှတ်ထိုးထားတဲ့က2 3 4 5လက်မှတ်ထိုးထားတာရဲ့ဟိုဘက်ဟိုဒီပေါင်ဖြည့်တဲ့2ရွက်စုစုပေါင်း6ရွက်ကိုပို့ပေးပြီးတော့မှသူတို့ဘက်ကလည်းအဲ့လိုမျိုးပြန်ပြီးတော့သဘောတူညီကြောင်းပေါ့နော်ကိုကညာဘက်မှာလက်မှတ်ထိုးပြီးရင်သူတို့ကဘယ်ဘက်မှာလက်မှတ်ပြန်ထိုးပြီးတော့အာကိုပြန်ပို့ပေးရပေါ့နော်ဒါကတော့သူတို့လှုပ်ထုံးလှုပ်နေအတိုင်းသူတို့လှုပ်တယ်အဲပြီးကြလို့ရှိရင်သူတို့ payment ကိုဘယ်လိုယူမလဲလို့မေးတာပေါ့နော် payment ဆိုတာတကယ်လို့ကိုကအကိုသချင်းကိုလူကြည့်တဲ့ပုံမူတည်ပြီးတော့မှသူတို့ payment ကိုစသွားမယ်အဲ့မှာ payment သွားတဲ့ပုံစံမှာလဲကွာသူပြောရနည်းနည်းတော့ရှုပ်တယ်ဒါပေမဲ့အကြမ်းမြင်လေးတော့ကျွန်တော်ပြောပြပေးမှာကွာအဲ့ဒီ payment ကအာဟိုမှာ KB လို့ပေါင်းတယ်လဲပြီးလို့ရတယ်ကွာသူကဒီတက်မှတ်ချက်ရှိတယ်ဘာလဲဆိုတော့ဒီ 100% မှာ 20% ကတော့ကိုသချင်းကနေပြီးတော့ရလာတဲ့ဝင်ငွေပေါ့ကွာအမှ YouTube မှာတင်တယ်flow မှာသူကတော့ YouTube ရယ် flow ရယ်ပေါ့နော် flow music ပဲကျွန်တော်တို့ဒီ Spotify လို့ဟာမျိုးနဲ့တူတယ်နော်အဲ့လို online music platform တွေလည်းရှိတယ်ကွာ YouTube လိုမျိုး platform တွေလည်းရှိတယ်သူကတော့အဓိကတင်ပေးတာတော့ YouTube ရယ် flow music ရယ်သူတင်ပေးတယ်ကွာဒီလားအဲ့လိုမျိုးလေအဲ့ရရလာတဲ့လူတွေကြည့်လို့နားထောင်လို့ရတဲ့ဝင်ငွေကိုသူက 100% မှာ 20% တော့သူတို့ service အနေနဲ့ service fee ပေါ့နော်ဝန်ဆောင်ကအနေနဲ့သူတို့ဖြတ်တယ်အဲ့ကျန်တဲ့80ရာခိုင်နှုန်းမှာကျွန်တော်တို့ကဒီ artist က25 composer ပေါ့နော်တရေးဆရာ25ရာခိုင်နှုန်းပြီးရင် producer ဘလောက်အဲ့တော့အဲ့လိုမျိုးဟိုစာ level 5ခုသူခွဲပေးထားတာရှိတယ်ကွာကျန်တဲ့80ရာခိုင်နှုန်းကွာဒီလားအဲ့လိုမျိုးလေတကယ်လို့ကိုကအာကိုယ့်ကိုတီးတယ်ကိုယ့်ကိုအာလုံးထုတ်လုပ်ခါကိုယ့်ကိုပဲအပီးစီယူမယ်ဆိုလို့ရှိရင်ကိုတယောက်တည်းလဲယူလို့ရတယ်ကွာအခုကျွန်တော်မှာတော့အာစီတူထုံးကသူတို့သူကနဲ့သူတီးသူကသူအာချန်နဲ့ဒီဗီဒီယိုလောက်တာတွေပါအကုန်ဆိုတော့သူနဲ့ကျွန်တော်နဲ့နှစ်ယောက်တည်းခွဲယူလိုက်တယ်ကွာစတူဒီယိုကလည်းသူတို့ဆိုင်မှာပဲသူကသူလောက်တယ်ဆိုတော့အဲအဲ့လိုမျိုးပေါ့နော်သူကဒီဟိုပေးချေမှုက900လောက်သူလောက်ပြထားတယ်ဆိုပေမဲ့လည်းတကယ်လို့သူကကိုယ့်ကိုတယောက်တည်းအပီစီတာဝန်ယူပြီးတော့ယူမယ်ဆိုလို့ရှိရင်လည်းဖြစ်တယ်အဲ့လိုမျိုးဆက်တွေ့တဲ့လူကအဲ့လိုမျိုးလည်းအဆင်ပြေတယ်ပေါ့နော်ဆိုတော့အဲဒါကတခုပေါ့နော်ပြကြလို့ရှိရင်သူတို့ကအနည်းဆုံး10,000ပေါ့နော်မြန်မာကျောင်းကျောင်းဝင်10,000ရဲ့အထက်ကနေစပြီးတော့သူတို့ပေးမန့်ပေးဖို့အတွက်သူတို့ဆက်ွယ်ပေးတယ်ကွာဒီလားချက်ချင်းတော့KB နံပါတ်လေးပေးထားပါပါညာသူတို့မတောင်းဘူးကွာချက်ချင်းသိလားတကယ်လို့ကိုယ့်ရဲ့ဟို music က
ပတ်စံတောင်းထက်ကျော်လာပြီဆိုလို့ရှိရင်ပေါ့နော်မြန်မာငွေတောင်းထက်ကျော်လာပြီသူတို့စပြီးဆက်သွယ်ပေးတယ်ဆက်သွယ်ပေးတယ်ဆိုတဲ့နေရာမှာလည်းသူကအဲ့လိုလာတိုင်းတစ်ခါလာတစ်ခါပေးတစ်ခါလာတစ်ခါပေးမဟုတ်ဘူးပါသေးလားသူတို့ဘက်ကဒီစုတန်းစုတန်းစုထားပြီးအဲ့လိုမျိုး3လတစ်ချိန်6လတစ်ချိန်အဲ့လိုလာတွေလာတွေတွတ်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 ပြီးတော့သူကအဲ့လိုပေးတာဖြစ်တဲ့အတွက်ကွာကျွန်တော်တို့အနေနဲ့တကယ်လို့အဲ့ရဒီကိုယ်သချင်းလေးကိုသူတို့ channel YouTube channel တွေမှာတင်ထားတဲ့အာကိုပတ်စံအနေနဲ့ရမယ်ဆိုလို့ရှိရင်လည်းအဲ့လိုမျိုးလာတိုင်းရမှာမဟုတ်ဘူးပါသေးလားအဲ့လိုမျိုးတစ်နှစ်မှနှစ်ခါသုံးခါလောက်ပဲသူစုပြီးတော့ပေးမဲ့သဘောရှိတယ်ဒါကတော့ကျွန်တော်လည်းမရဘူးတဲ့အတွက်ပေါ့နော်အဲ့ဒါတော့အတွေ့အကြုံမရှိသေးဘူးဒါပေမဲ့သူရှင်းပြထားတဲ့ပုံစံကတော့အဲ့လိုမျိုးပေါ့သူတို့ဒီသူတို့ရဲ့ဒီငွေကြေးစီမံခံခွဲတဲ့အဖွဲ့သက်သက်ရှိတယ်ပါသေးလားဒီဘယ် music ပဲ video ကရတဲ့ဟာဘလောက်ဘလောက်အဲ့လိုမျိုးတက်တက်ရှိတယ်ပြီးကြမှာသူတို့အဲ့ report ပုံစံမျိုးပြန်တင်တာကွာ report ပုံစံသူတို့စီရောက်တဲ့အခါကျမှဒီတစ်ချင်းကတော့ပြန်ဒီလောက်ဒီလောက်ရတယ်အဲ့တော့ဒီတစ်ချင်းကရတဲ့ပတ်စံကဒီလိုဘလောက်ဘလောက်ပြန်ပေးရမှာလဲဆိုတော့အဲ့လိုအဲ့လိုမျိုးကွာ team team နေရှိတဲ့သဘောမျိုးပေါ့နော်အဲ့လိုရှိတယ်ဆိုတော့နည်းနည်းစနစ်တော့ကျတယ်ကွာလောက်တာဒါပေမဲ့ကျွန်တော်တို့အနေနဲ့ဒီ payment တော့အခုချိန်ဒီလုံးဝမရဘူးသေးဘူးပေါ့နော်အဲ့လိုမျိုးတော်တော်များများလဲကွာကိုတစ်ချင်းကိုအဲ့လို online platform တစ်ခုခုမှာအမှတ်တရပုံစံမျိုးစော်လကောင်းကွာအဲ့လိုမျိုး publish လုပ်တဲ့သဘောမျိုးပဲတင်ထားကြတာလေနော်ဝင်ငွေဆိုတာဒါပါဆိုကိုရီးယားတကယ်နာမည်ကြီးသမားတွေလိုဝင်ငွေဖြောင်းဖို့လည်းမလွယ်ဘူးလေနော်အဲ့အဲ့လိုမျိုးတော့ရှိတာပေါ့ဆိုတော့အဒါတစ်ခုပေါ့နော်နောက်ဆုံးတစ်ခုကတော့သူကကျွန်တော်တို့ကစသဖြင့်မှာ legacy music ဆိုတာတော့နာမည်ကြီးပေါ့နော်ကျွန်တော်တို့ YouTube မြန်မာသချင်းနဲ့တင်တဲ့ YouTube လောကမှာတော့ legacy music ကနာမည်ကြီးဒါပေမဲ့ကျွန်တော်တို့သချင်းက legacy music မှာတက်မသွားဘူးဘာဖြစ်လို့လဲဆိုတော့ဒီ legacy music မှာကသူကဒီ legacy music ဆိုတာကုမ္ပဏီပုံစံမျိုးတွေတက်တက်ထောင်တာပေါ့သိလားတကယ်တမ်းကျွန်တော်တို့ဆက်သွယ်ပြီးတော့တင်ပေးတာဒီ panorama box နဲ့ imagine music ဆိုတဲ့ youtube channel နှစ်ခုမှာပဲသူတက်တယ်ကွာအဲ့မှာအဲ့နှစ်ခုမှာသူတက်တယ် panorama box နဲ့ဒီ imagine music နှစ်ခုမှာတက်တယ်ပြီးရင် flow music မှာတက်တယ်သူကနေရာသုံးခုပေါ့နော် youtube channel နှစ်ခုနဲ့ဒီ flow musicဒီလေဒီ platform တစ်ခုပါเนาะအဲ့မှာ၃ခုမှာသူတို့တင်ပေးတယ်ကွာတကယ်တော့ legacy music ကတဲ့ဒါသူတို့အပြောပေါ့เนาะဒီ company ဘက်ကရွေးချယ်တာပေါ့ကွာသူတို့ကတော့ပို့ပေးလိုက်တယ် legacy music ဘက်ကိုသူတို့ပို့ပေးလိုက်တယ် legacy music ဆိုတော့ youtube channel ပေါ်မှာသူတို့တင်ခြင်းလဲတင်မယ်သူတို့ရွေးချယ်ရင်တော့ခင်ဗျား video တက်သွားမယ်မရွေးချယ်ရင်တော့လည်းစိတ်မကောင်းပါဘူးပေါ့လေအဲ့လိုမျိုးသူတို့ကတော့အဓိကတော့သူ music video တွေသူတို့အရန်ဦးစားပေးတယ်ကွာသိလားဆိုတော့ကျွန်တော်တို့မြန်မြန်ကြီးပုံမှန်မှရနေအနေတကယ်လုံးမှာဆိုလို့ရှိရင်တီတီချာချာလေးအဲ့လိုမျိုးရိုက်ပြီးတော့မှ music video ကိုတော့တင်တာပုံမိုက်တယ်ကွာဒါလား music video လေးလုတ်ပြီးတော့မှတင်တာပုံမိုက်တယ်ဆိုတော့ lyric video ဆိုတာထက်လေ music video လုတ်တယ်ဆိုလို့ရှိရင်လည်းကွာအောက်မှာဒီတချင်းစာသားတွေ subtitle ပုံစံမျိုးနဲ့ lyrics တွေထည့်တာတိတ်တော့မခက်ခဲဘူးလေနော်ဆိုတော့အဲ့လိုမျိုးအတွေ့အကြုံလေးတွေရှိတယ်ပေါ့နော်ဆိုတော့ကျွန်တော်မျက်မြင်ကြီးကမှတမတွေနေတဲ့ဒီလို legacy music တို့ online platform တွေကိုကိုယ့်ရဲ့တချင်းတွေ music video တွေတင်ခါတင်မယ်ဆိုလို့ရှိရင်ပေါ့နော်အဓိကကတော့အဲ့လိုမျိုး contrast တွေလောက်ရတာရှိတယ်ဗောနော်စာချုပ်စာတမ်းတွေလောက်ရတာရှိတယ်အဲ့လိုလောက်တဲ့နေရာမှာလည်းအမြင်တရားရောက်ကတော့မဖြစ်မနေကျွန်တော်တို့အကူအညီတောင်းအားကိုးဖို့လိုမယ်အကောင့်ကတော့ online မှာ form ဖြည့်တာတဲ့သူတို့ online မှာ form ဖြည့်တယ်ဆိုလို့ရှိရင်စာသားဖြည့်ရတာတွေကလွယ်တယ်ကွာသိလားဒါပေမဲ့အဲ့မှာ sign ထိုးတဲ့နေရာတွေပါတယ်ဆိုလို့ရှိရင်အမြင်မြန်တိုင်ပတ်ပြီသူတို့အကောင့်ကတော့အဲ့လိုမျိုးပေါ့တကယ်လို့ဟိုပါဖြစ်တယ်ဆိုလို့ရှိရင်တန်းပြီးတော့လေကျွန်တော်ကိုဘူးစာပါ PDF ဖိုင်လေးသာပေးလိုက်ပါဗောနော် print out ထုတ်ပြီးတော့ဒီဘက်ကအမြင်တယောက်ကိုမျက်စိမြင်တဲ့လူတယောက်ကိုအကူအညီတောင်းဖြည့်တင်တာဖြည့်ရေးတင်တာရေးပြီးတော့မှလက်မှတ်ထိုးပေါ့ကိုတိုင်းလက်မှတ်ထိုးလို့မရရင်လည်းကွာရတယ်ဒီမှာဟိုကိုနာမည်ပေါ့ကိုကအမှကျွန်တော်ဆိုရင်မောင်ကြီးရဆိုမောင်ကြီးရအဲ့လိုမျိုးတယောက်ရေးခိုင်းလိုက်ရတယ်ကွာလက်မှတ်ပုံစံမျိုးဖြည့်ရင်ရပြီကွာသိလားအဲ့လိုပုံစံမျိုးပဲလက်ပွေတော့မရဘူးပေါ့ကွာသင်္ကန်း print တော့မရဘူးပေါ့လက်ပွေပုံစံမျိုးကျွန်တော် impact တွေနဲ့လေပါလက်ဝင်နှိပ်တာတော့အဆင်မပြေတော့ဘူးထင်တာပဲเนาะအမြင်တဲ့လူတွေကကိုယ်နာမည်လေးရေးခိုင်းလိုက်ရင်အဲ့လိုအဆင်ပြေတယ်ကွာသိလားဆိုတော့ဒါကတော့ကျွန်တော်တို့ကျွန်တော်ရဲ့အတွေ့အကြုံပေါ့เนาะ legacy music မှာတခြင်း publish လုပ်ဖို့အတွက်အဆက်တွင်နဲ့တွေ့ကြုံရတဲ့အတွေ့အကြုံလေးတွေကို podcast မြင်နဲ့လာပြောပြတာပေါ့เนาะဒီကျွန်တော်တွင်ရတဲ့အချိန်ကလည်းညာဘက်လည်းဖြစ်တယ်ကွာအနောက်မှာလည်းဒီပရိသတ်နဲ့သဘာဝတန်လေး natural sound တွေ background တွေပါခဲ့ရင်တော့လည်းခွင့်လွှတ်ပေးဖို့ပြောချင်ပါတယ်အဲ့တော့ podcast ဒီမှာပြန်တွေ့ကြတာပေါ့နော်